မင်္ဂလာပါရှင်မင်္ဂလာပါမှင်ကျင်းနိုင်ခုကချင်ပြည်နယ်မှာဟိုဆရာနာတိန်းနာကိုစန့်ကျင်တဲ့လှုပ်ရှားမှုအနေအထားကိုဘယ်လိုရှိပါလဲရှင်ခုကနောက်ဆုံးအခြေအနေဆိုရင်မြို့တွင်းမှာတွေကိုညနေပိုင်းအစီအစစ်သားတို့လူတွေကိုဖမ်းခေါ်တာတို့နောက်ဒီလူတွေကအတ္တမဒီခေါ်ဆောင်တာတို့ဖြစ်နေပါတယ်နောက်တချို့ရပ်ကွက်တွေမှာဆိုရင်ဒီမြစ်ကျနာမြို့တွင်းမှာတွင်ကိုလက်နက်မဲ့ပြည်သူလူထုကိုတိုက်ခိုက်မှုတွေရှိပါတယ်နောက်မျိုးနဲ့ဝေးတဲ့နေရာတွေမှာဆိုရင်ကအခုတိုက်ပွဲအခြေအနေတွေရောတင်းမာတဲ့အခြေအနေတွေရောက်နေပါပြီခင်ဗျ။တိုင်းသားတွေအနေနဲ့ပေါ့နော်သူတို့မှာခံစားချက်ရှိတာကတော့အရင်ဒီစစ်တပ်ကနေပြီးတော့ဒီတိုင်းသားနေမြေဒေသတွေမှာသူတို့ပြင်းပြင်းထန်ထန်ဖိနှိပ်ခဲ့တဲ့အချိန်တုန်းကပေါ့နော်တီမမှာရှိတဲ့ဒီပေါ့ဗမာတွေပေါ့နော်ဗမာတွေအနေနဲ့ကဂရုမစိုက်ခဲ့ဘူးသူတို့ဘက်ကမရက်တီခဲ့ဘူးဆိုတဲ့အမြင်မျိုးတော့ဟိုရှိခဲ့မယ်ပေါ့နော်အခုတခါဒီစစ်တပ်ကနေပြီးတော့အခုအာဏာသိမ်းပြီးတော့တတိုင်းတပြည်လုံးအနှံ့ကိုစစ်တပ်ကဖိနှိပ်လာနေတဲ့အပေါ်မှာကြတော့အခုဒီတိုင်းသားတွေဘက်ကသူတို့ရဲ့သဘောထားအမြင်များဘယ်လိုရှိပါလဲရှင်ကျွန်တော်ခံစားမှုကတော့အနှစ်ဒီအနှစ်60အနှစ်80လွတ်လပ်ရေးရကြတဲ့ဒီခံစားမှုကတော့ရှိခဲ့ပါတယ်တချို့တိုင်းရင်းသားတွေကလည်းနည်းနည်းပူစောပြီးမှခံစားမှုရခံစားမှုဖြစ်ခဲ့တယ်နောက်ကျွန်တော်တခြားတိုင်းရင်းသားတွေကလည်းနည်းနည်းနောက်ကျတာပေါ့အခုဒီနောက်ဆုံးဆိုရင်ဗမာတိုင်းရင်းသားတွေကကိုယ်တိုင်ကျွန်တော်ဟိုတနေ့ဆိုရင်မန္တလေးတိုင်းလားပဲခူးတိုင်းလားမသိဘူးဒီတရွာလုံးကြီးရှောင်သိမ်းနေရတဲ့အခြေအနေကျွန်တော်မြင်ခဲ့ရတယ်ဒီဟာကအင်မတန်ကိုဝမ်းနည်းချေခွဲမှုဖြစ်စေတယ်ကျွန်တော်ဘာလို့ဆိုတော့အတူတူပဲကျွန်တော်ခံစားရတယ်သိတယ်အခုလက်ရှိအခြေအနေဆိုရင်ရောတချို့ဒီကရင်နဲ့ကချင်မှာဆိုရင်လက်နဲ့ဒီသူတို့ရဲ့ဒီလင်းပြန်နဲ့ပို့တိုက်ပွဲပေါ်ဆောင်တဲ့ပုံစံနဲ့ကိုတကယ်ကိုအပြစ်မဲ့ပြည်သူတွေကိုပြစ်ခတ်မှုတွေရှိနေပါတယ်အခုရောရှိနေတယ်ဒါပေမဲ့ပြီးမှမှတော့ဒီလိုလင်းပြန်ကနေပြီးတော့ jet လင်းပြန်တိုက်လင်းပြန်တွေနဲ့ပြစ်ခတ်မှုကတော့မရှိသေးပါဘူးဒါပေမဲ့မရှိသေးလို့ပဲကျွန်တော်ကတော့လက်ပိုက်ကြည့်နေဖို့ကတော့အခြေအနေရောမဟုတ်ဘူးတိုင်းရင်းသားတွေကလည်းနားလည်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမှဘာလို့လဲဆိုတော့ဒီလိုနှုတ်ဆက်နေမယ်ဆိုရင်ပိုပိုကြီးဆိုးလာမှဆိုးလာမှာဆိုတော့အကုန်လုံးကနားလည်ပါတယ်ဒီဟာကတော့အကုန်လုံးတစုတစည်းဒီလိုမျိုးတမိုင်းပေးတာဝန်အနေဖြင့်ပါဝင်ပြီးမှစီးလုံးပြီးမှရွံ့ရွံ့ချွန်ချွန်တိုက်ရမယ်ဆိုတော့ခံစားမှုကတော့အကုန်လုံးရှိပါတယ်ဗမာတိုင်းရင်းသားရောရှိတယ်ကျွန်တော်တိုင်းရင်းသားတွေရောအားလုံးခံစားရတယ်လူငယ်တွေကကိုယ်တိုင်ရောတကယ့်ကိုအင်တိုက်အားတိုက်ပါဝင်နေတယ်ဒီလိုမျိုးအခွင့်အရေးကိုဆုံးရှုံးမခံသင့်ဘူးဒီလောက်တောင်ယင်းနှီးမြှုပ်နှံထားတာအင်မတန်ကြီးမားပါပဲဒီဟာတွေကယင်းနှီးမှုအကြီးစားပါဒီယင်းနှီးမှုကိုတကယ့်ကိုတမိုင်းကွေ့တစ်ခုလိုမျိုးတကယ့်ကိုဒုတိယလွတ်လပ်ရေးဖြစ်အောင်တကယ့်ကိုအကုန်လုံးအတွက်လွတ်လပ်ရေးတိုက်ပွဲတစ်ခုအနေဖြင့်ပါဝင်ဖို့အရန်ကိုအရေးကြီးတဲ့အခြေအနေဖြစ်မှာ now ဒီကချင်မဟာမိတ်အဖွဲ့နဲ့အခြားဒီကချင်မျိုးနွယ်စုတွေပူးပေါင်းပြီးထုတ်ပြန်တဲ့အထဲမှာလည်းပါပါတယ်ဒီ CDM လှုပ်ရှားမှုတွေပေါ့နော်ဝန်ထမ်းတွေရဲ့ CDM လှုပ်ရှားမှုတွေကိုလည်းပံ့ပိုးကူညီသွားမယ်ဆိုတဲ့ခါကျတော့အခုဒီကချင်ပြည်နယ်မှာအဲ CDM လှုပ်ရှားမှုအနေအထားကိုဘယ်လိုရှိပါလဲရှင်အခုလက်ရှိပဂတိအခြေအနေမှာကျွန်တော်တို့ရရှိထားတဲ့ CDM ပါဝင်တဲ့သူက9,500ကျော်ရှိပါတယ်ကျွန်တော်တို့ကချင် Alliance ကတော့ဒီ WKC ဆိုတဲ့ကချင် World Kitchen Congress ဆိုတဲ့အဖွဲ့ကြီးမှာပါဝင်တဲ့အဖွဲ့တစ်ဖွဲ့ပေါ့နော်အမေရိကန်ကနေပြီးတော့ပါဝင်တဲ့အဖွဲ့ပါအဲ World Kitchen Congress က KPIC ဆိုတဲ့ကချင် Political Interim Coordination Team ဆိုတဲ့အဖွဲ့ကနေပါဝင်တဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်အဲဒီ KPIC ရဲ့အောက်ကနေပြီးတော့ကျွန်တော်ကနေပြီးတော့ဒီ CDM တွေကို support လုပ်တဲ့ဟာကိုကျွန်တော်ကပါဝင်ပါတယ်နောက်ဒီတခြားအခုနပြောတဲ့ဟာကျွန်တော်ဒီလီဆူတိုက်လီဆူနဲ့ရဝမ်တွေနဲ့ပေါင်းပြီးမှကျွန်တော်ထပ်ပြီးမှဒီ CDM ပါဝင်တဲ့အဖွဲ့တွေကိုကူညီထောက်ပံ့ဖို့ကျွန်တော်ဆုံးဖြတ်ချက်ချထားပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီမှာလဲဟိုကြေညာချက်ထဲမှာလဲပေါ့နော်ဒီကချင်လက်နက်ကိုင်ဖွဲ့ဖြစ်တဲ့ KIA ကိုလဲကချင်အမျိုးသားတူကိုကိုစားပြုတဲ့တက်မတော်အနေနဲ့အပြေအဝါထောက်ခံတယ်လို့ပြောထားတာတွေ့ရပါတယ်ဆိုတော့အခုအချိန်မှာအခု KIA ဘက်ကအခုတိုက်ပွဲတွေဆက်ပြီးတော့เนาะဟိုစစ်တပ်နဲ့မြန်မာစစ်တပ်နဲ့တိုက်ပွဲတွေဖြစ်လာနေတဲ့အပိုင်းမှာရောဟိုကချင်လူထုကတကယ်ပဲထောက်ခံမှုရှိနေလားရှင်ထောက်ခံမှုကတော့တကယ်ကိုအတိုင်းနဲ့အလွန်ရှိတယ်လို့ကျွန်တော်မှတ်ချက်ချလို့ရပါတယ်ဘာလို့ဆိုတော့တကယ်ရောယုံကြည်လို့ပဲမြို့မာတင်ကိုကျွန်တော်မြစ်ကျနားမှာဆုံးကိုဆန္ဒပြတဲ့အထက်မှာ KIA ကို KIO ကိုထောက်ခံပါတယ်ဆိုတဲ့ဟာတွေကဆိုင်းဖို့နဲ့ကိုရဲရဲတင့်တင့်ဒီဆန္ဒပြမှုရှိတယ်
ကျွန်တော်ကချင်မှမဟုတ်ဒီမအင်ဂျင်တို့ရောတွေ့ပါပဲမန္တလေးတို့ရန်ကုန်တို့မှာတောင်မှအမ် we support KIA KIO ဆိုမှဟိုကျောင်းသားတွေရောပြည်သူတွေရောထောက်ခံမှုတွေရှိတယ်နောက် social media မှာရကြည့်ရင်ကတော့အမ် KIA KIO ကိုတကယ်ဟိုကျေးဇူးတင်တဲ့စာတို့အမ်ချီးမွမ်းထောက်မနာပြုတဲ့စာတွေအများကြီးကျွန်တော်တွေ့နေရတယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့ဥမာဗျာအခုထွက်ပြေးတန်းချောင်နေတဲ့လူတွေတချို့ဟာတွေရော KIA KIO တို့မဟုတ်တချို့ဒီပိုပြီးတော့အလုံခြုံတဲ့နေရာတွေကိုထွက်ပြေးနေတဲ့အချိန်တွေပါဆိုတော့သူတို့ကလည်းဘာပဲဖြစ်ဖြစ်ပြည်သူလူထုဘက်မှာမမမမရက်တည်ပြီးမှကူညီနေရဆိုတာအကုန်လုံးတွေ့မြင်နေရတယ်။နောက်သူတို့ဘက်နေထုတ်တဲ့ဒီ statement တွေကိုရကြည့်လို့ရပါတယ်။ဒီသူတို့ထုတ်တဲ့ statement တွေထဲမှာပြည်သူလူထုတွေနဲ့အဲတသားတဲ့ရက်တည်ပါမယ်ဆိုတဲ့ဟာတွေနောက်တစ်ခုကတော့ Federal ပြည်ထောင်စုကိုအရအောင်စူးစမ်းမယ်ဒီနောက်အာနာရှင်စနစ်ကိုပြတ်သုံးသွားအောင်အဆုံးတိုင်စူးပမ်းပါမယ်ဆိုတဲ့ဟာတွေကပြည်သူလူထုဘက်မှာထောက်ခံမှုကိုရစေတာပေါ့ဟုတ်ကဲ့ Gamson Amson ဆိုလို့ရှိရင်ဒီပြပမှာပေါ့နော်ရက်တည်ပြီးတော့ဒီမြမအရေးရောဒီပေါ့နော်တကုတ်ကချင်တိုင်းသားအရေးတွေပေါ့နော်ဟိုဒီမိုကရေစီရေးကိုနှစ်ပေါင်းများစွာလှုပ်ရှားနေတဲ့သူတဦးဆိုတော့အခုဒီ CRPH ဆိုရဲပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဖြစ်လာပြီးတော့သူ့အပေါ်မှာနိုင်ငံတကာကနိုင်ငံတကာနဲ့ဒီဆက်ဆံနေတဲ့အပိုင်းအထူးသဖြင့်ကုလသမဂ္ဂနဲ့ဟိုဆက်ဆံနေတဲ့အပိုင်းပေါ့နော်ဒီလိုအပိုင်းတွေကအရင်ဒီနာအဖလက်ထက်1988နောက်ပိုင်းမှာဒီ exile အစိုးရတွေဖြစ်လာ exile အစိုးရမျိုးမြန်မာနိုင်ငံမှာလည်းဖြစ်ခဲ့တယ်ဆိုတော့ခါကြတော့အဲ့အခြေအနေနဲ့နှိုင်းရှင်လို့ရှိရင်ဒီတစ်ခေါက်အခုဒီနိုင်ငံတကာဘက်ကကုလသမဂ္ဂပါဝင်နိုင်ငံတကာဘက်ကဒီ CRPH လိုမျိုးဖွဲ့ဦးပေါ့လေဟိုသူတို့အတိမတ်ပြုလက်ခံဆောင်ရွက်နေတဲ့အနေအထားဘယ်လိုတွေ့ရလဲရှင်ဒီလောက်တောင်မှဗမာပြည်နဲ့ပတ်သက်ပြီးမှနိုင်ငံတကာစိတ်ဝင်စားမှုနဲ့ထောက်ခံမှုကတော့ကျွန်တော်မမြင်ဘူး NCGB ရောကျွန်တော်မြင်ဘူးပါတယ်ကျွန်တော်ဒေါက်တာတန်းထွန်းနဲ့ရောကုလသမဂ္ဂတို့ဘာလို့တွားခဲ့ဘူးတဲ့အခြေအနေရှိပါတယ်ဒါပေမဲ့ဒီလောက်ကြီးအဲနိုင်ငံတကာကနေပြီးအတိအမှတ်ပြုတ်ပြီးမှဆက်ဆံမှုကတော့အလေးထားဆက်ဆံမှုကကျွန်တော်မမြင်ခဲ့ဘူးပါဘူးအဲ့ဒါတော့အမှန်တိုင်းပြောပါမယ်အဲအဲကြောင့် CRPH ကနေပြီးတော့ဒီအခြေအနေလက်ရှိအခြေအနေမှာအခွင့်ကောင်းယူပြီးမှပေါ့နော်ဒီကျွန်တော်စီးလုံးညီညွတ်ရေးနဲ့ဒီကြားဖြတ်ဆိုးရထူထောင်ရေးအတွက်တကယ်ဒီဇိုင်းမှမှစူးစမ်းတင်တယ်လို့ကျွန်တော်အကြံပြုချင်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ကတော့အခုဒီကချင်ပြည်ပမှာအခြေဆိုင်တဲ့ဒီကချင်မျိုးနွယ်စုအဖွဲ့တွေပေါ့နော်ကချင်မဟာမိတ်အပါဝင်အဲ့တော့ဒီကချင်အဖွဲ့တွေအနေနဲ့ရောဒီမြန်မာနိုင်ငံမှာအခုဒီစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေကိုပံ့ပိုးသွားမဲ့အပိုင်းနဲ့ဒီအခုအထူးသဖြင့်ပေါ့နော်ကချင်ပြည်နယ်ကဒီစစ်ပြေးဒုက္ခသည်တွေနောက် CDM လှုပ်ရှားမှုမှာပါဝင်မဲ့သူတွေကိုပံ့ပိုးပေးသွားမဲ့အပိုင်းမှာရောဟိုဘလောက်ထိဆောင်ရွက်ပေးနိုင်မလဲရှင်အခုကျွန်တော်ကနေပြီးတော့ဒီတလပိုင်းကျွန်တော်ဗမာပြည်ဘက်ကိုဒီအဓိကတော့ CDM ကျွန်တော်ဒီကချင် sub state နဲ့ကချင် state မှာမြေတင်းနေထိုင်ပြီးမှဒီ CDM ပါဝင်တဲ့အစိုးရဝန်ထမ်းတွေကိုကျွန်တော်ကောက်ခံရတဲ့အလူငွေကတော့3000တထောင်လောက်ဒီ CDM အတွက်တက်ကျွန်တော်3000တထောင်ကျော်လောက်ကျွန်တော်ကောက်ခံရပါတယ်အဲ့ဒါကိုတချို့ဟာတွေကကျွန်တော်ပို့ပြီးပါပြီအဲနောက်ဆက်လက်ပြီးမှရောကျွန်တော်ပို့သွားပါမယ်အာနောက်နိုင်ငံတကာအနေဖြင့်ကတော့ကျွန်တော်တို့ဒီ advocacy ဆိုတော့အစိုးရတွေကိုတိုက်တွန်း no ဆိုတော့အလုပ်တွေပါကျွန်တော်တို့ဒီဇိုင်းမှမှပါဝင်နေပါတယ်ပုံမှန်အနေဖြင့်ရောဒီနိုင်ငံသားရေးဝန်ကြီးတို့လွတ်တော်နဲ့ကတော့အမေရိကန်လွတ်တော်တွေနဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးဒီသမ္မတရုံးတို့နဲ့ကတော့ပုံမှန်ကျွန်တော်ဆက်သွယ်မှုရှိပါတယ်သူတို့ရောမြမအရေးနောက်ဒီကျွန်တော်ကချင်ပြည်နယ်ရဲ့အရေးနဲ့ပတ်သက်မှာတော့ပုံမှန်ဒီပြောဆိုမှုတွေဒီ information ဆိုတော့တည်င်းအချက်လက်တွေစုဆောင်ပေးတာတွေကတော့ပုံမှန်လုပ်နေပါတယ်ခင်ဗျာနောက်တခြားတော့နိုင်ငံတကာမှာရှိတဲ့တန်ယုံတန်ဝန်ထမ်းတွေနဲ့ပတ်သက်ပြီးမှ CDM ပါဝင်ဖို့အတွက်ရောကျွန်တော်တတောင့်တနေရနေပြီးတော့ပါဝင်နေပါတယ်ခင်ဗျာအခုလို VOA မြန်မာပိုင်းကိုအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက် Gamson ကိုကျေးဇူးအများကြီးတင်ပါတယ်ရှင်